ตั้งนานแล้วมาเลยอะมากะที่โปรดิวเซอร์มาบ่เนาะดอลซานาพงษ์งานนี่มาบ่เนาะตัวอ่ะจะจังอย่างเครดิตผิดอ่ะอย่างเครดิตผิดตอนนี้มาเองจะจังกะไม่ย้ายฉิมล่ะเด้ตัวอ่ะเปล่าๆตัวมาเต็มตาเด้จะจังกะเราจะมาเฉยนูตั้วจิอ่ะบ่เนาะเฉยนูตั้วจิเด้ไอ้ใต้เด้อยู่เลยก็อาเจนเนาะผิดตัวเด้อะน่ะเนี่ยจะมาน้อดอบลูโลกะมะเลยตัวมาตะไลตาญาติมานี่เนี่ยต่ายเนี่ยต่ายเนี่ยแต่กะจังอ้าโหลฉันเนเกมมาเปล่าจิไล่อ่
ที่ไหนเนี่ยเฉิงขึ้นนี่เนาะตรุ๊กก็เลยฉะไปมาไม่รู้ก็อาม่าพี่กินน่ะเอาลงสุบีมาจม้ารู้ว่าตะลังก็ตีนไล่ตาตะลังตีนไล่แต่ไม่เชื่อมาเพียงแต่ฉันเนี่ยก็ฉะไล่แต่ครั้งเดียวจม้ารู้มาตะแกปุ้มๆเลนๆเปล่าอ่ะมั้ยตัวจม้ารู้มาจูตินปิสินจริงตะละไปชื่อเนี่ยไอ้เฉิงมาจม้ารู้ว่าไอ้เฉิงนี่โอแมเนจเมนต์ลงอ่ะป่ะเนาะดีเฉิงมาตั้งยูยี้มั้ยดีเฉิงมารีโปรดักชั่นลงมั้ยอะไรမျိုးတွေเนี่ยไอ้เฉิงโหฟีมาขั่นไว้ไล่แต่เฉิงจ้ะจม้ารู้ตั้งยูยี้เฉิงอ่ะใส่แยกไปชื่อဆိုင်ရတဲ့ချိန်တဲ့ချိန်ကြတော့ဒါပေမဲ့ကျမတို့မှာပါတော့တိမွအားကောင်းတယ်အဲ့တော့ကျမအပါအဝင်ပေါ့နော် Sky One Art ဆိုတဲ့ညီမလေးတွေပေါ့နော်ညီမလေး၄ယောက်ရှိတယ်နောက်ထပ်အဲ့တော့စုစုပေါင်း၅ယောက်အဲ့၅ယောက်ကဒီတက်ညောင်းဝိုင်းပြီးလိုက်ကြတာပေါ့နော်အဲ့ဒီဝိုင်းပြီးပြီးကြလေခင်တယောက်တနေရာတည်တာနေခဲ့ကြမယ်ဆိုလို့ရှိရင်ကျမတို့ဒီတက်လာပြီးမှာမဟုတ်ဘူးဒါပေမဲ့ဒီတက်လာကိုဒီ hotel မှာပဲပေါ့နော်၅ရက်ကျမတို့ကက်မှွေလိုက်ကြတယ်၅ရက်လုံးကက်မှွေပြီးဒီမှာ brainstorming တွေလုပ်ကြတယ်လုပ်ကြပြီး brainstorming ကထွက်လာတဲ့ခါကျတော့ဒီတက်လာကဘလို့ဘလို့ရေးမယ်ဘလို့ဘလို့ရေးမယ်တခါတည်းစစ်စင်တာပေါ့နော်ဒါပေမဲ့ဒီ brainstorming ကထွက်လာတဲ့အချိန်ကျတော့ဘယ်သူကပါတောင်းဝင်ယူဘယ်သူကအတားတွေတောင်းအဲ့ဒီ၅ရက်အတော်တင်းမှာတက်လန်းနေရင်းနဲ့အတားတိတ်တဲ့ဟာတွေပါလောက်ကြတယ်ပေါ့နော်လောက်ကြပြီးဘယ်သူကဘယ်တောင်းဝင်ယူဘယ်သူကဘယ်တောင်းဝင်ဘယ်သူကဘယ်တောင်းဝင်လင်းကား၆ယောက်ကတောင်းဝင်ခွဲဝေယူလိုက်ကြတာယူလိုက်ကြပြီးမှဒါစညုံနဲ့ရေးရင်း pre production နဲ့လုပ်ရင်းတော့တော်တော် urgent ဖြစ်တဲ့ project ပါခင်ဗျဟုတ်ပါဘူးရပါတယ်ဆရာပြောတော့ဆုံးပါအမြင်ကတော့တော်တော်များများပါလေ preparation တလားဆိုတာတော့ဒါဇညုံပြီးမှ preparation လုပ်ရင်တလားမပြည့်ဘူးပေါ့နော်အဲ့အမြင်တော်တွင်လေးမှပဲဟိုတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့ဟိုရိုက်ကူထားပါလေပေါ့ဟုတ်ပြီးရေ product ဟုတ်ပွဲဥထက်ကပါဟုတ်အရင်တကားတော့ရိုက်ထားတာရှိပါတယ်ဒါပေမဲ့အဲ့ကားကဟိုနောက်6လောက်ပိုင်းလောက်မှတက်မှာဆိုတော့ဒီကားအရင်ရှေ့ကိုရောက်သွားကြိုးပြီးတော့ရောက်သွားတဲ့ပုံမျိုးဟုတ် casting เนี่ยတရားဟောပါပေါ့ဒီကမှာစုပေါင်းအတာ6ယောက်ပါတယ်ပေါ့နော်ကျမတို့တံကားလို့ရိုက်မယ်လို့ဘယ်လိုစဉ်းစားလိုက်တဲ့အချိန်မှာဟိုအခုချိန်မှာလူတွေကမပြောကြအောင်လေမပြောကြအောင်ဆိုတော့လူတွေကပြောပြခြင်းလေတကားလေးကိုကြည့်ပြီးမှလူတွေကိုလေမရည်ရဘူးဆိုတော့ပြုံးနေခြင်းလေအဲ့လိုတည်တနာနဲ့ပေါ့နော်ဒါပေမဲ့လူတွေကိုလေငိုပြာကောင်းနေတဲ့လူတွေရဲ့ဘဝလေကိုထပ်ပြီးမငိုသေးခြင်းတော့ဘူးအဲ့နဲ့ကျမတို့ဒီတကားလေးကိုဒီလို minimum 4ယောက်နဲ့ပေါ့နော်ဟိုဘာဖြစ်လို့ဆိုတော့အတားများရင်တကားတစ်ခုကကြိုက်ကြရဖို့ခက်တယ်ပေါ့နော်ဒါပေမဲ့ဒီတကားမှာကျတော့ဒါပြုံးရပါသေးကြီးကြပါသေးပေါ့နော်ကျမတို့ငယ်တုန်းကဆိုလို့ကျတကားကြည့်ရရင်ပြုံးရတယ်ပျော်ရတယ်အဲဟိုဟာသတိရရတယ်ပေါ့နော်အဲ့ဒီတကားမှာလေဒီလိုမှုလေးတွေအပြည့်ထားခြင်းလားကျမတို့ကဟိုဟာကိုအားကျခဲ့တယ်ငယ်ငယ်ကဗာလေဆရာဦးစီကိုတော့ငယ်ငယ်ကရိုက်ပြီးရဲ့ဟိုဟာကိုလေဒီဟောတူကိုသူရိုက်ပြီးရဲ့ကဲနေပေါင်းကဲနေပေါင်းကိုမိန်ကလေးတွေအများကြီးနဲ့သူရိုက်တယ်အဲ့ဒါကိုကြည့်ပြီးမှအဲ့တစ်မျိုးခါးသားတည်ခြင်းတယ်ပေါ့နော်အဲ့အကြောင်းမို့ကျမတို့ဒီတကားကိုဟိုအက်တာလေးညံ့ညံ့ခိုင်ခိုင်နဲ့နည်းနည်းနဲ့နိုင်နည်းနည်းနဲ့အဲ့လိုလေးကြိုက်ပြီးရိုက်ခဲ့ရမှာရှင်ဟုတ်ပါอ๋อคัสตินมาล่ะก็เอาตลอดอีกอ่ะคัสตินแชลเลนจ์ဖြစ်တယ်คัสตินมามามินิมีဟိုပါဗောเนาะ4ယောက်ဆိုတော့ပို့ပြီးတော့แชลเลนจ์ဖြစ်တယ်ဒါမှလည်းအဲသူတို့4ယောက်ကလည်းအတွဲနောက်ပိုင်းကျတော့တစ်ပြေးနဲ့အတွဲညီွားတယ်အဆင်ပြေွားတယ်ဗောเนาะမင်းသား2ယောက်ကလည်းအဲသူတို့အတွဲညီတယ်မင်းသား2ယောက်ကတော့အေးစစ်စစ်ရှိပါတယ်ဟုတ်အဆင်ပြေပါတယ်ဟ
มันได้มันทำสิ่งนี้กันเลยพี่ใหญ่ใหญ่เลยอธิการเราไอ้เจ้าอู่ preparation กันละไอ้เจ้าเนี่ยจะจริงมาอธิการเลยมาอากาศเลยเท่จริงเนี่ยมีมาอากาศเลยวะเนาะกูเรียนเรื่องมินิยังเนี่ยดิฉันขอนะล่ะสูดิฉันคงจะไม่รู้ท่าล่ะสูดิไอ้ตุลุลียากูเลยยังยังใช้ใช้ดิการไล่สิจริงเนี่ยไอ้ลูกสูดิตุลุกาเลยกากูเรียนรู้เลยชิมมากากูเรียนรู้เลยชิมเลยสูดิไอ้ตุลุอากาศไต่ปุ๊บเฉยมุตโตลู่อยู่ไรอะเลยอากาศไต่ยาเลยวะเนาะถ้าเราตุลุเลยจูซาบีดอนนิมเอ็นยามได้ไปบ่าได้ไปพี่ก็ดีย้ายแม่นี่ตะละเราปี่ในเฉิงบ่เนาะตะเฉิงลงย้ายล่ะไอ้ก่าเรานําซ้อมมาย้ายเลยนําซ้อมมาย้ายแม่นี่ยောက်တော့มาตรุแล้วหนีว้าတော့เลยก่าล่ะนี่อ่ะอะไรก็อ่ะอ่ําย่าเลยครับดีแบบก็มาเลยปุ๊บพี่จิตุติเตียกองนาตีเตียตอมโมเสร็จตูอ่ะเลยจม้ารู้เฉิงก็เลยตันยูจม้ารู้ก็เลยเฉิงนี่โอแมเนจเมนต์ลงไล่ได้เฉิงจ้ะแล้วตันยูเย็บเฉิงจม้ารู้มา10แยกชื่อเลย10แยกชื่อแล้วดี10แยกตอนตีตีเตียเลยเย็บไปไหนมาขึ้นมั้ยအဲ့ခါကျတော့အဲ့လိုရေးပြနိုင်မှဖြစ်မယ်အချင်းအချင်းအချင်းဖြစ်နေတဲ့ခါကျတော့တခြားလူကိုသွားလာရေးခံလို့ဒီကျွန်တော်တို့ပိုက်ရိုက်ခံရတော့ပေါ့အဲ့ဒါနဲ့တုံမိုးသက်နဲ့ကလည်းရင်းမိတဲ့ခါကျတော့တုံမိုးသက်ကဒါလေးကိုသူတို့ရေးကြမယ်ဆိုဒီဆက်ညုံအဖွဲ့ရင်းနဲ့တိုင်ပင်ပြီးမှဒီသက်ကားထဲမှာဆိုလို့ရှိရင်သက်ကောင်ကြီးရဲ့ကလိုက်တာတွေရှိတယ်ကလိုက်တာတွေမှာနာမည်တယောက်တစ်မျိုးစီရှိတယ်ဒီနာမည်လေးတွေကတကြံနဲ့ပတ်သက်တဲ့နာမည်လေးတွေပေါ့နော်အဲ့ဒီနာမည်လေးတွေအကုန်လုံးပါအောင်ရေးပေးပါဆိုတော့သူကအဲ့ဒီခါလေးတွေကိုအကုန်ဖြစ်ဖြစ်မိအောင်သူရေးပေးရပေါ့နော်ပြီးလို့ရှိရင်တန်ပင်လေးတွေရောသူကဟိုကြွအောင်ပေါ့နော်လုပ်ပေးတယ်သူကတော့တကယ်ကျေးဇူးတင်ပါတယ်အချိန်မီလေးရေးပေးပါတယ်လို့တကယ်ကျေးဇူးတင်ပါတယ်အချိန်မီလေးရေးပေးတယ်ရေးပေးလိုက်တဲ့ဟာလေးကလည်းနားရဲဆွဲတယ်ပေါ့နော်နားရဲဆွဲပြီးတော့တော့အဲ့ကိုက်တာနာမည်လေးတွေလည်းအကုန်ပါတယ်ဆိုတော့အစဉ်အယံပြည့်ရဲ့အချိန်မီသွားတာလေးပါတချင်းထွက်မှလည်းအကတိုက်လို့ရမှာအကတိုက်လို့ညီမှလည်းဒီဟာရိုက်လို့ရမယ်ချိန်ပြီးမှလည်းတင်ရမှာဆိုတော့အဲ့လိုဖြစ်နေတော့တော်တော်လေးကိုအဲ့ရတော့ rush ဖြစ်ပြီးတော့အချိန်ပေးလိုက်ရပါတယ်လို့စီစဉ်ရေးရိုက်စီစဉ်ဖြစ်ပါတာโอเคเจ้าตัวมาเลยค่ะ ဆန္ဒရှေ့ဆန္ဒမင်းထုတ်လို့ရထုတ်လို့ဒီဆန္ဒဖုံးဖြစ်ပါတယ်အမတော့ပေါ့နော်အရင်ကဟိုဟာရုပ်ရှင်တွေပါတွေလဲရိုက်ပူရပေါ့နော်အမထုတ်လို့ရရရှေ့ဆန္ဒမင်းကနေမှာပေါ့နော်ဒါကတော့အမရဲ့ second car ပေါ့နော်တကယ်တမ်းကျတော့အဲတိုင်းတက်လာတော့ဒီကအရင်တက်လာတာပေါ့နော်အရင်မှာတစ္ဆာဝိုင်းဆိုတဲ့ဇက်ကလည်း CTV ဇက်လန်တွဲရိုက်ထားပါတယ်ပေါ့နော်ဟုတ်အမဒီသက်ကားလေးကိုရိုက်ဖြစ်တဲ့ပုံစံလေးပြောပြပါဦးအားချင်ဘလောက်အားချင်နေဘလောက်ဖြစ်ခဲ့လဲဆိုတော့အကြောင်းကျော်ပြောပြီးတော့ဒီကပြောပြီးဆိုတော့လောက်လောက်မှာပါဟိုဘလည်းဒီလောက်ကနေစောင့်ဝင်တဲ့အချိန်မှာတော့ဒီပထမသက်ကားလေးတွေဝါသနာပါလို့ရိုက်ခဲ့တာပေါ့နော်ဝါသနာပါလို့ရိုက်ခဲ့တယ်ဆိုတော့ဗီဒီယိုလောက်ကမှာတော့3ကားရိုက်တာပေါ့2015မှာဒီလောက်ကလည်းစောင့်ဝင်တာဝင်တဲ့အချိန်မှာ2015 69အဲ့မှာနှစ်တိုင်းတစ်နှစ်ကိုတစ်ခါလုပ်ရှင်ဇာကားလေးတွေဗီဒီယိုဇက်လည်းတွေရိုက်ခဲ့တယ်အခုအဲ့တဲ့ဥစားရင်းမရရတော့အခုဇလန်တွေတွေကတော့ရိုက်ဖြစ်သွားတာပေါ့နောက်ပိုင်းဇလန်တွေတွေဇလန်တွေပဲရိုက်လိုက်တာအခုဒီစတိုရီဘာကြောင့်ရိုက်ဖြစ်လဲဒါတော့တကယ်ကြီးနဲ့တကယ်ကြီးနဲ့တိုင်ပင်ပြီးတော့တကယ်ကြီးဥဆောင်တာပါရှင်ရောရောဆရာလေးတွေပေါ့အဲ့တော့ဒီကလေးတွေရရတယ်ဘယ်စက်ကဘယ်ဖြစ်လာကလေးတွေနဲ့တော့ကလေးတွေကတော့အက်တစ်ပုံဖြစ်တယ်ဟုတ်ကဲ့အဲ့လိုမလဲအဲ့လိုဟိုမောင်းတလောက်သွားတယ်သူကငကူမာကြတော့လေတခြားအတာကြီးတွေနဲ့လာရိုက်မယ်ဆိုလို့ရှိရင်လေအားချက်တွေကိုသူတို့လုတ်ပေးကြမှာမဟုတ်ဘူးကျွန်မထင်တယ်ဒီမှာကတော့လေအားချက်လည်းအားချက်အဲရုံးရေးပြေးလိုက်ပါအောင်ဆိုလည်းပြေးတယ်အဲသူ့တက်ရေးမြများဆင်းခဲ့ပါဆိုလည်းသူကသူတို့မြများလဲပြီးမြများဆင်းကြတယ်ပေါ့နော်ကလေးတွေနဲ့တွားရတဲ့ခါကျတော့လေဆင်းကြတယ်ပေါ့နော်ဆင်းကြတော့ကျွန်မတို့ဒီအမှန်တကယ်ကဒီအတိုင်းဒိတ်နဲ့ဒီမလားပိုင်းကနေစလာနေတာနဲ့မမီဖို့အကြောင်းမရှိဘူးအမှကျွန်မတို့အက်ဒီတာတော်တာကြောင့်လဲပါအက်ဒီတာလည်းလူငယ်ပဲလူငယ်တွေဖုန်ပြီးထားတဲ့ဟာဆိုတော့နေပြောရင်ဆိုရင်လည်းဘယ်လိုလဲဝေးမင်းကြောက်အဲ့ဒါကြောင့်မို့လဲပါတယ်အများဆုံးပြီးတာအဲ့ဒါအက်တစ်ဖြစ်တာပေါ့တော့လူငယ်တွေလောက်လာတာဟုတ်ကဲ့ user နေနေ public ကိုပါကြောက်ကြင်တယ်အပိတာဒီဇာကားလေးကိုတော့အပိကြပါဒါပဲလားဟုတ်ကဲ့ဖြစ်တယ်မှာလဲဟိုတင်းနေမှာစဉ်းစားတာနဲ့ဒီတကြေရီလေးနဲ့အတူပြပရှင်အေးချက်ချင်းလေးနဲ့နောက်တစ်နှစ်ကိုဖြတ်သန်းသွားကြည့်ပါဦးကျေးဇူးပါဟုတ်ကဲ့ပါဆက်ပါမယ်
ดีกว่าเราจีบมาเปลี่ยวเสียจริงเลยอารมณ์ไม่เปลี่ยวยากเราเปลี่ยวเสียจริงเลยพอเนาะอะไรจะมาเรียนเสียกันมาอะไรนี่บอกดีไม่ได้มีเรื่องอะไรดาวตัวคันท้ามีเลยดีไม่ได้เรื่องอะไรพอเนาะคันท้ามีเลยดีกว่าเราจีไรนี่ดูว่าเลยเปลี่ยวยากเลยเปลี่ยวยากเลยไอ้ไม่เปลี่ยวยากไม่เปลี่ยวยากเลยจะมาเรียนกันพอเนาะแต่เนี่ยอันไหนลงมาเลยยากเฉยๆมาจะมาอันไหนลงชูซาท่าเลยဒီစကားလေးကကျွန်တော်ရဲ့ပထမဆုံးတော့ပုံပဲဒုတိယစကားလေးဖြစ်တဲ့အခုမှအော်အော်အရင်တက်မဲ့ကားလေးဖြစ်တဲ့အတွက်ဒီကုန်စိတ်လို့ရှာနေပါတယ်ဟုတ်ဒီစကားလေးထင်ပါတယ်ဒုတိယတယောက်နေနေပေါ့နော်ကျွဲပေါ့ဒီစကားမှာတေးဆိုပေါ့ဖြစ်စုတဲ့ပေါ့ဒီကားလေးလည်းကျွန်တော်တို့တစ်ခွက်လုံးပေါ့နော်ဟိုလာတဲ့အချိန်တိုးတွင်းမှာအကောင်းဆုံးကျွန်တော်တို့စူးစမ်းခဲ့တယ်အားလုံးကြည့်ရင်းနဲ့ဒီကားလေးကိုကြည့်ရင်းနဲ့ပြောရမယ်ကြံဖိုက်လေးပြင်ရမယ်လို့ကျွန်တော်မျှော်လင့်ပါတယ်အပိတ်ကြပါဦးဒီစကားလေးကလာတဲ့ပြမအောင်ဆုံးစကားလေးပါเนาะဆောင်းလည်းကျေးဇူးများတင်ပါတယ်ခုလိုမျိုးစိတ်ခွန်ခွင့်ပေးရတဲ့အတွက်ကြောင့်လို့အာမြိုင်းသူစားထားပါလေအမားရေလည်းအမြိုင်းရှိမှာပဲပေါ့เนาะဒါလေးကိုလည်းချစ်တဲ့စိတ်နဲ့ပေါ့เนาะချစ်တဲ့မျက်စိနဲ့အကြည့်ပေးဖို့အတွက်လည်းမေတ္တာခံရင်းနဲ့အောင်ဒီညောတစ်ချင်ဇလန်တွဲကိုကြည်ရင်းနဲ့ဘဝမောရည်ပြပြောင်းရင်းနဲ့ဖြောရှင်နဲ့ยาตาลีสีลีกู้เสร็จจ่ายပါซิลูกขอเชิญมาให้สุขงอมต้อนรับชมนะ Thank you ปรมาจารย์ก็เปิดแฟกาขึ้นด้วยด้วยตั้งไหนสงจูซาพี่แล้วพี่ตาดีเซมาเปียวก็ไม่เปียวเองเอาเปียวไม่ได้เอาลูกจูซาพี่แล้วได้กู้ท่าบาเลยลูกตาลีก็เลยถอดนายอาพี่บาลูกอู้ดีซาตาลีกูเฉยๆตู้ๆทุ้ยเนี่ยเงินเจ๊นี่เอาไอ้เงินเจ๊เนี่ยมีสิပေါင်းကလေးကဘုံကလေးမျိုးစုစီစီနဲ့ပဲစိတ်တော်မှလည်းနဲ့ဟိုဒီစကားလေးခင်ရအောင်လို့ထူတာကြော်တဲ့ထူတာကဘုံအပ်ပြကြပါဦးမေအောင်အောင်ဆရာစီမီစီဖော်မတ်ဖက်ဒနာဘာမှမဟုတ်ဘူးဖက်ဆက်ပြီးဆိုနေလို့အချိန်ပေးပြီးတော့လာဖြစ်ပေးကြရဲအဲ့မှပြီးတော့အပရိတ်တဲ့စီရအောင်လို့အပို့ဆောင်ပေးတာလည်းဒါဘုံရရောပြောပြခိုင်းအဲ့ဒါဘုံစီစီနဲ့ဒီမှာအဲ့လိုကြည့်ပြီးလို့ရှင်တယ်对着那么